那个嘞什么上面那些生的嘞工作古巴多少没关工作古巴上面那些生的哦哦那嘞那么一滴比多不过的阿里都把那一样的话有的那把那不得把我说啊瓦丹科巴那沙伊多布杜耶普恩迪乌多普马德巴伊迪比多布瓦沙伊多布杜耶普恩迪乌多普德巴乌苏瓦丹科巴那现在马格达伊迪达多勒亚巴达伊迪比多布瓦迪阿里多伊迪比多布瓦伊多沙西翁多布杜乃达瓦巴达塔马西乌扎巴达塔贝苏苏巴达冈文纳鲁贝苏苏巴达沃纳纳鲁贝苏苏မြန်မာလိုပုံနဲ့လိုပဲဆိုးဆိုးရတယ်နော်ပုံအနဲ့ကိုမဖွင့်ခင်ရောစနာပုံလေးအရင်ပြောမယ်လို့ပြောတာတာဝပတ္တထမရှိဥစွာအရာဤဆိုအပ်လက်တန်းတိကရောစနာပုတ်တို့ကိုရှင်စေခြင်းသည်သဘဂဝါထိုးမြတ်စွာဘုရားသည်တနဲ့ပြောရတာကထိုးမြတ်စွာဘုရားလို့ပြောရတာကကုံလေးကိုရည်ညွှန်းတာပါဒီလားဘုရားဆိုတာပါရမီအကုန်ဖြည့်ပြီတဲ့ထုံမြတ်စွာဘုရားနော်သောဘဝကကိလေသာအကုန်ပယ်ပြီတဲ့မြတ်စွာဘုရားနော်သောဘဝကသောကတရားအကုန်သိပြီတဲ့မြတ်စွာဘုရားအဲ့ဒီသုံးခုကိုရည်ညွှန်းတာအရေချင်းတာမမှတ်လို့လားတကယ်အရေချင်းပြည်တယ်မယုံမရှိနဲ့နော်ရဲရဲစိကပါရဲရဲချင်းကပါစိတ်ထဲမှာရဲရဲထဲပါမမှားဘူးနော်တေးကြတယ်လို့ပြောတာဟုတ်လားမယောဖလာအဆင်နဲ့မရဘူးတကယ်ကောင်းတဲ့ယရနာဘဝတသိန်းတခါကြုံဖို့လွယ်မလွယ်တာဘဝတသိန်းတခါကြုံဖို့လည်းမလွယ်ဘူးလူတသိန်းတယောက်တွေ့ဖို့လည်းမလွယ်ဘူးဒီကိမြတ်မောက်ခင်မှာလဲဘုရားနဲ့မတွေ့ရတဲ့လူကလူတသိန်းတယောက်မတွေ့ရတဲ့လူတွေကအများကြီးပါတွေ့ရတယ်လို့လူတသိန်းတယောက်တော့မရှိပါဘူး။အဲရသောဘကွာထိုမြတ်စွာဘုရားဆိုတာပါရမီအကုန်ဖြည့်ပြီးတဲ့မြတ်စွာဘုရားလက်ကျန်ကန်လောက်ခဲ့တာကဘဝမပြောနဲ့ကပါတောင်အများကြီးလို့ပြောတာနော်။အပြင်းထူလို့ရအပြင်းထူပြီးအပါခိုပြီးရခဲ့တာမဟုတ်ဘူး။အသက်တွေပါစွန့်ပြီးတော့မှလောက်ခဲ့တာအလုံးလောက်ခဲ့တဲ့မြတ်စွာဘုရားလို့အကြောင်းခံလုံအောင်လဲသောဘဂဝါကပြောတယ်ကိလေသာအကုန်ပယ်ပြီးတဲ့မြတ်စွာဘုရားဆိုအလုတ်တကယ်လုတ်တဲ့ဘုရားဟာအလုတ်မှဘလောက်လုတ်လဲဆင်းရဲမှုတဲ့ခံကိလေသာအကုန်ပြုတ်သွားအောင်ခါလေလုတ်ချလိုက်တာအလုတ်ခဲကလည်းဒီချင်းကတကယ်မြင့်မားတယ်လို့ပြောတယ်နော်တရားအကုန်သိပြီးတဲ့မြတ်စွာဘုရားအကြီးအချင်းလည်းမပြောနေတော့ဘယ်သူမှရှင်းလို့မရဘူးဘယ်သူမှရှင်းလို့မရဘူးဒီချင်းကလည်းအကြီးမားဆုံးဘုရားကုံပွားတယ်ဆိုတာဘုရားရဲ့စွာရည်တွေကိုကိုယ်နှလုံးအိမ်ရောက်အောင်ဓာတ်ကူးယူတာပါဗျာဓာတ်ကူးယူတာပါဓာတ်ကောင်းနေကူးယူတာအဲ့ဒါဘုရားရှိခိုးတယ်ဘုရားကုံတော့ပွားတယ်လို့ခေါ်တာဘုရားရဲ့ဓာတ်ကောင်းနေကိုကိုယ်နှလုံးအိမ်ကိုထုံးညောင်းကူးယူတာအဲ့ဒါဘုရားရှိခိုးတယ်ဘုရားကုံတော့ပွားတယ်လို့ခေါ်တယ်နော်အဲ့အောင်သောဘဂဝါကအဲ့ဒီသုံးချက်ကိုရည်ညွှန်းတယ်လို့မှတ်ပါဟုတ်လားပါရမီအကုန်ဖြည့်ပြီးတဲ့ထိုမြတ်စွာဘုရားကိလေသာအကုန်ပယ်ပြီးတဲ့ထိုမြတ်စွာဘုရားတရားအကုန်သိပြီးတဲ့ထိုမြတ်စွာဘုရားအရေးချင်းကတော့ပြောမနေနဲ့ဘာမှမယုံမရှိနဲ့ရဲ့ရဲ့သားကြီးအချင်းကဓာတ်ကောင်းရဲ့ရဲ့သားကုရတဲ့လောက်အဲ့မှာအံ့ပွဲကုန်စွမ်းရစွမ်းအားရရမယ်လို့ပြောတယ်သောဘဂဝါထိုမြတ်စွာဘုရားတိဣတိပိဤတော့နောက်ကအာရကတကိလေသာတို့မှာဝေးကွာတော်မူတတ်သည့်အဖြစ်ကြောင့်လေးနောက်ကအရဟံကတော့၅ခုလာမှာပါအစဆုံးနေပြီဆိုတာဣတိပိတို့ဣတိပိဤတော့နောက်ကဣမိနာဆိုကြောင့်ဤတော့ဣတိပိဤတော့ကိလေသာတို့မှာဝေးကွာတော်မူတတ်သည့်အဖြစ်ကြောင့်လေးအရဟံမိတော်မူပါပြီအရဟံအရဟဆိုလည်းရပါတယ်ဆိုတော့နေခေလာတတ်တယ်ဆိုတော့အရဟံပေါ့အရဟံမိတော်မူပါပေဣတိပိဣတောအဲ့ဒီအရဟံကခုနပြောတဲ့ကိလေသာအားလုံးကိုပယ်ပြီဆိုတာကိုပြောတာနော်သမ္မာသမ္ဗုဒ္ဓကအကုန်သိပြီလို့ပြောတာ
Baru lau zong suan le, apa rabi agong pi bi lo bo, cikang agong lo bo. Cukup mian kiri dah tercang dong, nanti bau ya, pia benda agong betah dulu ba. Cukup mian ya, adi di zui zua. Hodui di jun ni be, adi di mepi ada jadi ba, pia mah agong di cah dulu ba. Parmi pi cah kelo. Idi bi itu, sama lah, mampau mian tangga gula dai, gula. เออมาพ่อมาเปลี่ยนโกรธอะไรบ่ดะเตียอาลงก็อลงสงสอเตียก็ติดดอมูบีติอภิเจ้าลิตัมมาตัมพุทโธตัมมาตัมพุทธะมีดอมูอิติปิอิตัมมาพ่อมาเปลี่ยนโกรธอะไรดะอลงสงสอเตียก็ติดดอมูบีติอภิเจ้าลิตัมมาตัมพุทโธตัมมาตัมพุทธะมีดอมูอิโอ้ธรรมะสิยะโกรธดิกูมาพระอาจารย์สิโคสั่นเนี่ยโหเตพระอาจารย์กูอ่ะมาบ่บ่รู้เรื่องเลยมาสิยะโกรธดิกูมาเปพระอาจารย์กูเปลี่ยนแปลงนี่จ้ะพี่โหปิพระอาจารย์กูนี่โหดอ๋อนั่นมาเปียมาตัวเตีย
ဒီကအရှိရာကအယံတဝါယောဇနာကအယံကဟုတ်သမာနာပက္ခဘဂဝါတိကဣတိကဟုတ်တာပက္ခဣတေယံဤသောအခေပိတိကယောဇနာပုဒ္ဓကိုရှင်စေခြင်းတိ ဣမိနာသဣမိနာသကာရဏေနအဲ့ဒါကိုနှစ်မျိုးနဲ့ပြန်ပါလေလားဘုရားကအစာဆုံးဖြစ်တဲ့ဣတိပိအရဟံအဆုံးဖြစ်တဲ့ဣတိပိဘဂဝါ ဒါဝေယျပြီးတော့မှဣမိနာသဣမိနာသကာရဏေနလို့ဆိုတာအစဖြစ်တဲ့အရဟံအဆုံးဖြစ်တဲ့ဘဂဝါအဲ့ဒါဆိုရင်ကာရဏေနကိုနှစ်ဘောလုံးမတွေ့ရဟုတ်လားဣမိနာသကာရဏေနဣမိနာသကာရဏေနဣမိနာသကာရဏေနဣအကြောင်းကြောင့်လေအကြောင်းကကုဏတော်ကဣတိပိတိုင်းပဲဣမိနာသကာရဏေနဣအကြောင်းကြောင့်လေအရဟံအရဟံမိတော်မူပါပြီ ဣမိနာသကာရဏေနဣအကြောင်းကြောင့်လေဘဂဝါဘဂဝါမိတော်မူပါ၏။တဏှိအားဖြင့်ဣတိပိအရဟံမှာပါတဲ့ဣတိကဣတိပိကကိုမဝိဆာခုံနေအားလုံးနှံ့သွားနှစ်ခါဝိဆာဆိုလိုက်တာဣတိပိဆိုပြီးတော့ဣတိမိနာသဣမိနာသကာရဏေနဆိုရင်ဣတိပိအရဟံအရဟံပဲပြန်လှည့်နှစ်ခုလုံး ဣမိနာသဣမိနာသကာရဏေနဣအကြောင်းဣအကြောင်းကြောင့်လေအရဟံအရဟံမိတော်မူပါပေ၏ဣတိဣတို့ဝါယနသဘောတိဝါယနသဘောကိုဟုတ်တန်စွာတိဝါဆိုလိုသည်ဟောတိဖြစ်၏ဣဒါနိယခုအခါ၌ဣဒါနိယသရဏကဣအခါ၌နော်ဣမကဣဒါနိယအခါဣဒါနိယအခါ၌အဲ့ဒါကိုယခုအခါ၌လို့ဟောတာပြည်တာ ဣဒံနိယခုအခါနဲ့ဝိနည်းယဒရဏဝိနည်းကိုဆောင်ကုန်သောယဟန်တို့၏ဝိနည်းဆောင်ကြတော့ပုဂ္ဂိုလ်လိုသုံးတော်ဘူးလေပုဂ္ဂိုလ်ဆိုရင်ယဟန်မဟုတ်တဲ့ပုဂ္ဂိုလ်ဒီပါပါမှာမလို့ဟုတ်လားယဟန်ပဲတိကထားတာမလို့ဝိနည်းယဒရဏဝိနည်းကိုဆောင်ကုန်သောပုဂ္ဂိုလ်တို့၏သုတ်တန္တနေရာကောသံလတ္ထံစဟောနောနောမှာစိတ္တံဗဟံစိတ္တံဗဟံသနတ္ထင်စမှာစပါလေ သုတ်တန္တန်တရားကောသံလတ္ထံစသုတ်တန်နိ၌ကောသလကကုသလတ္တပါဟောကောသံကုသလကလိမ္မာတဲ့လိမ္မာစာမိုက်ချင်းရဲ့စန့်ကျင်ဘက်လိမ္မာတာကိုပြောတာမဟုတ်ဘူးကျွမ်းကျင်တာကိုပြောတာကျွမ်းကျင်တာကျွမ်းကျင်တာကိုပဲလိမ္မာတယ်လို့သုံးလားမိုက်ချင်းရဲ့စန့်ကျင်ဘက်လိမ္မာတာကိုပြောတာမဟုတ်ဘူးသုတ်တန္တန်တရားကောသံလတ္ထံစသုတ်တန်နိ၌ လိမ္မာကျွမ်းကျင်သောဟောကြွလိုက်ပါလုံးမလိမ္မာနဲ့ကကျွမ်းကျင်တာလေးကိုလိမ္မာကျွမ်းကျင်သောပုဂ္ဂိုလ်တို့ဤသမ္မာကကောသံလရဲ့သမ္မာကရှိရဝိနည်းယဒရဏံပဲလေကုသလကုသလနံပါဟောကောသံလသုတ္တနိနဲ့လိမ္မာကျွမ်းကျင်သောပုဂ္ဂိုလ်တို့ဤဖြစ်ကြောင်းဖြစ်ရာပြီးတော့ဉာဏ်အကျိုးမှာ၎င်းကောသံလကတေယောကောက်တော့ဉာဏ်ရတယ် သုတ္တနိနဲ့လိမ္မာကျွမ်းကျင်သောပုဂ္ဂိုလ်တို့ဤဖြစ်ကြောင်းဖြစ်ရာပြီးတော့ဉာဏ်အကျိုးမှာ၎င်း
we need a book of Yato, the Malila Jaya, who so yeah, we need my jambe, Tadle, genial, something Taja. If you talk down in Malila, Nanja, who so yeah, at the book of Yat, red. Only a down an arame. We need a point, yeah, point, young Pito, Atakatai, a son, I, Aramaga, Ari, and the hall. We need a point, yeah, point, young Pito, Atakatai, a son, I. Bauda guna padit nayodaya. Yes, of yai kono do nisato. Yes, of yai kono do nisato. Damia, daya aliodo, adea shido. Tamo adda, atidi, dami, kataya, we did not. Taneabian, tamada, nuruba, dami. Damia, dia aliodo, adea shido, kataya, zagabian. Say that Dambaha the Natinsa. Say go, tan, gongza, ba, abia, abia, and the Natsun Lanzi. Say go, gongza, abia, abia, Sun Lanzi, jin, a joma, lagong. Wa, say eat. Ace when Dambaha, Karima, bau, Sun Lanzi. Wa, say eat, gongza, abia, abia, Sun Lanzi, a joma, lagong. It is the Ambarana, it is the Bodo, as I eat the Bodo. Bodo is one of one and a Fungo, Adamatasha. Why it is the Bodo, as I see one of the Bodo go, goes when one and a Punchingo, Elma. Father and Akriya Matasa. Pokri, Pokri, Amatasa. It is Lambrana, it did be was that you want the Bodo, you are it did be was that the Bodo go. Wait, Tara, Niena, a cheap you don't need you. One and a point go, a point chain go, correct them if you and you and Doctor Lima, Lima, Junjan boy. We need a summer. Six shonan tattoo boy. Era, drop out at the เออเดี๋ยวนะอ่ะซ้อมบ่ซะเออวันนั้นอภิญโกอิอภิญโกภิญจินเนาะสัจจะก็เอลอนำโยสัตว์นำโยสัตว์อะไรမျိုးก็ไปนัตติสมวิตาลูกขอได้เอกติตาหละนำโยก็กาโกโลกนังขอบ่เนาะปกติบุทธะขึ้นเลยเอราวนกาเปลี่ยนไปดา อีอภิญโกภิญจินเวนัสสติสมวิตานิโรธเอกเทศานิโรธดาไปยะเด้อหละอะล่ะမျိုးอากอกากอลกนะหลุบ่ขอบุอานะมาตุนะมาตุอัฏฐตาลีนี่นัมเบอร์ 3 Soma bawe nasa adno upabgaragadina wa tabagaya latiya alaba tabagaradi ko maya jin ajau le pya da ba ya wigat de no wigat soma bawe na ba e jan di e phit jan laga adno mimiya upabgaragadina wa jisi du di e phit jan laga da tamo si san ne pe da ma wigat pe ya ma ga soma bawe na ba e jan di e phit jan to laga I don't know, Mimi, Uba Garaga, Dinawa, Jesus, Buddha, the Egyptian, or Lagao. Alas, we couple. Some of the Yamay, I will be Yavada. Some of our Nava agent, the Egyptian Lagao. I don't know, Mimi, Uba Garaga, Dinawa, Jesus, Buddha, the Egyptian Lagao. How? Some of the beta. The Pianayad, agent at the wall. Go out, Jesus, Buddha, the wall. The Pianayad, you know, Yarabe. The lazy, you lay Yarabe, the lazy, the wicked. Soma bhavena wa pien dala gao Uba gara gade na wa pien dala gao Tazu wika Dhani yabhin wika paya maga Soma bhavena e jandiyye pye pye Vagaya tuto tupo tuto apho shito Radiya nyengu alaba maya alaba samaya jinjong lagao Vada niga Arno mimiya uba gara gade na jizu piyuta diye pye pye Vagaya tuto apho shito radiya nyengu alaba samaya jinjong lagao Hello, we got a little lapido yard. What the nigga? So, I got ready. May I get a jump about? Let it, eh? So, my baba, who do a jump out of a. I don't know about Garagata, who do
account of our Lele Lusoya, Wadra Taba di Lulai Biola. Ya, Narima, Mavaja Tazamaru, Tazamaru, Lada Gunda Lusoya, Tazama Taba di, Dija Tazamashi Gaya, Yuba Lada Go, Yuba Lada Go, Sagwema Tazamalato, Duba, Dija Tazamashi Gaya.You ba lada gong lada gong of Yalu doja, that's a bad habity. Look at it, no? And it's a very old danger. Ubuka, the body don't damn the boy. Upa sagulebia. Yoma, I think I let peck out. Pellule, banyan, hala. Ubekala, by you, male, belule. Adadi, I level, ale, banyan, that's it. Yoma, where she do.Yoma, I think a petrol was all around, dog and taddy, looking up. Ubaza, Uba, Ubekadri, party, dog and boy, Ubaza, Ubiallo, Doja, Lava, Ubekadri, party, dog and bonnet. Yoma, I think our petrol was all around, out tandra, tava, the hello. Hey, young boy, what's your daughter, the other, what's your queen, Yavida Halaya? Since the day come in TV, none wishing I cheated at them, I will already.Kesabine cila guru di doa peres rale TV. Agar pekan dari bari le, agar bidari, ubumaya rale agar bidari guru di dia. Eh, kaji le pekan dra, ngah galala dah guru dah ni rata kat doa. Asalung ala udi dah wajah, anuaya wajah. So agar bidari doa guru, agar bidari doa bo.Kita dah wajar sunat, tiada pun jalan jual jalan. Tetapi kita dah tu, berkhandar, naya berbuka mana. Sali kalau berkhandar, apa pun dah. Asa gue kalau ber, kata guna wajar, tidak tegak dosa. Luai dah, bapa muka pun oli. Nama dia sebagai radia, tadi dah zada bi tadi ario.Bagaya, do do a poor she do ratti yawa yagodaja, eighty lay. Have Kondola, the bagaya, ratti yama, the bagaya, kajiwa jama, kagwa jama, the bagaya, ratti yama, the bagaya liwa, which was so meha. Taga, the manaya, kariyaha. She's a bohobi, the mabaha, Kondola, Hakondwa, be a good American. No, no.阿伯，你要搞什么？哎，宝贝的妈，宝贝的妈，嘿，宝贝的妈，把什么？你不搞啥别的？嘿，这大呀，宝贝。龙了说的。我比他妈不龙呀吧，独到佛国呀，独到佛国我家比呀伊，所以今年光顾那姐姐，但现在们我谈的是啥比呀伊，一大一包呀吧，做木匠谈的是啥比慢咯，独到佛心咯你我呀伊。啊，好比累吧呀，累吧。Lewa, hello, data. Your party is a toga, Pidan Tiga, and in a topia, the Maha, the Bagayo. Thank you.
ဟဲ့သူတော်အဘောသောမနာတိသာရီကောင်းပြီတော့သုံးနီတော့မမေ့နေတော့သူတော်ကိုထရတိဟာသူတော်အဘောရှိပြီပြုတော့ဘုံဒီဟာသူတော်ကိုရှိတော့ညေတို့တွေကိုလည်းသူတော်ဆရာကြောက်တော့သတိကိုဒီနေ့မြည်ဟာဟုတ်ပြီဟာဟုတ်ပြီဟုတ်ပြီဟာ ထေဇာကရုဓိဝဝိဇာမာနာပိမာဝိဇာမာနာဝိဇောစောမေအာရောက်ပါလားအကြရန်ဟာအစီအစဉ်ရောက်မှာတော့ဖြောက်ခွနဲ့ဖြောက်ခွနဲ့ပေါ့ဟာဝိဇာနီနီဝိဇာနီနီဝိဇာမာနာအနိယမနိယမထဲနေပဲ ဝိဇာမာနာဝိဇာမာနာပဲအဖြစ်လိမ့်ဝိဇာမာနာဝိဇာမာနာဝိဇာမာနာကဝိဇာဝိဇာမာနာကကုသနာနာပေးပါပေးပါပါအေးပြပြပြဝိဇာဒမာနာပစ္စည်းအဲရုပ်တော်မလဲအလဲမှာဝိဇာဒဒီဝရိယပစ္စည်းမာနာပစ္စည်းဟုတ်ပါတယ်ဟဲ့ အဝိညာဏကဆိုတတိနဲ့တတိမန္တာတော်ပြီးกว่าဒါပဲပိစုပ္ပံမမှုပိစုပ္ပံမမှုချယူခြင်းမလုပ်တော်ဘူးသင်္ချာသောတတိကိုရာယီမနတ်ဒီဝါယပစ္စည်းယာကဥပါဒေတိမန္တာပရာတိတ္တနာမောကုံကိုရာယီမနတ်ပစ္စည်းယာကတတိမန္တာဖြစ်သောသင်္ချာတိတ္တသောလာယီယေကိုရာယီသို့တော် လက္ခဏာဆိုတာကရိယာသောသောပိညာသောနေလက္ခဏာဘောပြသောကြောသောသောပိသောဒါနတာကရိယာဘောသာဗရာဟာပိညာဤလက္ခဏာလဲပြီးလို့ရတာသနာလေကာလာယေတိဝိဇာမာနာပိတင်ရှားရှိပါတော်လीဆိုရင်လက္ခဏာလက္ခဏာဝန္တာလက္ခဏာဝန္တာလက္ခဏာဟုတ်တယ်မလားဝိဇာမာနာပိတင်ရှားရှိသည်လीဖြစ်တော်ဝိဇာအစ္စနာလေကာလာယေအယေတိသာသုဝိတေသနာလဲပြီးလို့ရတယ်ဝိတေသနာဆိုမှခုနပြတဲ့အန္တတဘောကို တော်လဲလို့ပေးရင်တော့လက္ခဏာကရိယာဆိုရင်ကရိလက္ခဏာဒီကရိယာပြသောကြောင့်ဒါရုဒ္ဓကရိယာအဲ့လိုအတော်အတော်လေးတည်းဟာသူ့နေရာလေးနဲ့သူ့ဘောပြနော်သူ့နေရာလေးနဲ့သူ့ဘောဟဲ့ကဝိန္ဒစာနာလေခာဝိဇ္ဇုဆိုမယ်ဟာအစေးအပေါင်းမမေးပါဘူးဟာမေးလိုက်တယ်ဆိုတခါတခွန်းနေပြီးရင်တခုတည်းဆိုမှာပဲ အေးရင်းနဲ့ဗောအေးရင်းနဲ့ဘုံနေနေသမ္မာသမ္မာတိအဘိဓါဘိဓါသမ္မာသမ္မာတိအဘိဓါဘိဓါပြည့်ပြည့်သေတ္တာဘောသံသာပြည့်ရည်သနာလေးကံသောအမှန်ဘုရားကသာသာသံသာရမတော်ဒါယေယေကိုရရည်ဟဲ့ဟုတ်ပြီဟာလာအေးကိုရတယ်တဲ့ လာအရေးကိုရတယ်တဲ့ကြနော်
ကောင်းငယ်ကြတော့တဲ့ဝိဇ္ဇာမာနာတဲ့ဝိဇ္ဇာမာနာဟဲ့ကုန်တယ်ကောင်းငယ်ကဝိဇ္ဇာမာနာလေးဝိသတိတိဝိဇ္ဇာမာနာယာတရပစ္စတုပိခာသန္တာလေးခါသန္တာလေးခါတော့တင်စားပြောတာပါလေလူရင်းကတတရပစ္စတုပိခာသာလူရင်းမှာယာတရပစ္စတုပိခာဘုရားတိသင်္ချာရှိရာ၏ဣတိတသမာထောကြောင့်သာတရမဇ္ဇတုပိခာထောတရမဇ္ဇတုပိခာတိဝိသမာနာဝိသမာနာမိဝိသတိတိဘာကတုသာရဏကေဝိယောဝိသမာနာဘာကတုသာရဏကေဘောဝိရာဒံဒီဝရိယပစ္စည်းမာနာပစ္စည်းဝိရဒေယဘာထေချသောတတိဘောမူကြပင်ယိဟဲ့ဒုက္ခပဲမုတ်ချမုတ်ချဆိုတာပရိမောဟနဲ့ပါသလိုပြောတာဟဲ့ဝိရဒေယဘာထေချသောတတိဘောယိအပေါ်တော့ကတော့တတိဘောအခုကတော့တတ္တမေဇတိဘေကပရမတ္ထတရားဖြစ်သွားပြီလေအဲ့ဒါလေးကိုမေးစီမရှမ်းရအောင်လို့တတိပြုမိအောင်လို့ဆိုခန်းတာအဘောကဝိဇ္ဇာမာနာနဲ့တရားဝိဇ္ဇာမာနာကအယတူဘူးအဘောကဝိဇ္ဇာမာနာကလအရေးဆိုတာပရမတ်ထဲမှာမပါဘူးသူကပညာတတ်တယ်တရားဝိဇ္ဇာမာနာကတတရမေဇတုပိခာဆိုပရမတ်ထပြသွားပြီအဲ့ဒါအဲ့ဒါလေးတတိပြုဖို့ဝိဒာတယကဟယ်လိုလေးလို့ဟဲ့မင်းလေးတရားမေဇတုပိခာဟဲ့လေလေဟာပရမထတရားဟာဖက်ကောင်းနေရာတိုင်းမဲ့ဟာထုံးစံတိုင်းမဲ့ဟာထုံးတန်းစီလာဓမ္မတာတိုင်းမဲ့ဟာဝိရဒယယဘာတရမစ္စတုသာထင်းညာဟိုရင်တဲ့ဟိုရင်ဟာဟိုရင်ဘုရားကပါဇက်တဲ့ထောက်မိတော့မှသူတို့ငါပါဇက်မနဲ့ပြိဥဒါလေလွယ်လွယ်လေးကိုသွားထောက်လေမင်းနဲ့ဖြစ်မလဲအည်တွဲညံ့ကောင်ဝိရဒယယဘာတရားရှိခြင်းလက္ခဏာသဘာဝတတိဝေယာယီဟုတ်ပါဗျာလွယ်လွယ်လေးကိုဒီကလေးမှာယာမေတိယဘာဒီဝတိဟုတ်တယ်လက္ခဏဝန္တသဘာဝဝန္တသတိမနဖြစ်တဲ့တတရမိဇ္ဇတုပိခာကိုရပါတယ်သို့တော်သုဝနာလုံးကလည်းပဲလက္ခဏကရိယာဖြစ်တဲ့ကြောင့်တတရကရိယာဝတ္တဗရဏအားဖြင့်ရဤလို့ပြန်ပြီးအဆုံးတရမှာကြလားဟာကြီးသဇတပိတတိအာရယောတတိအာရယောဟဲ့ကုန်ဒလာတတိအာရယောကိုဆက်တာဆိုလိုက်ပါတော့ဟာအခုပါကာကြီးမှာကာကြီးမှာတတိအာရယောသာဇတပိတတိအာရယောတေအာဒီယေနန္တိတတိအာရယောတတိအာဒီတတိအာရယောယေနံဝိဟယေနံပြုလျာရောအာယေတံအကျင့်ဖတ်တာအစရှိကုန်သောသဟဇရှိမှာသဟဇတပိပါပိတာပဲယေနံအာဒီအာဒီတို့အတိအာဒီတို့မြေပေါ်ယေသန္တေအာဒီယေနန္တိကယေနန္တိကသရုံဒီဘောဝိသမဝိယောတတိအာရယောကသရုံဒီဘောဝိသမဘောတတိဘောအာဒီဘောယာယညဘောတတိအာဒီဟူသောဘောဝိသမဘောလောယာကတတိဟူသောအစဘောမူချာပင်ယာယေသောယေသာသာရှိသောသာသတရားတို့နှင့်စိတ်ပေါင်းခြင်းဖြင့်ဘုံကုနေဘုံအာရိအာရိဝန္တဘုံကုနေအာတိအာရိဝန္တဖြင့်ဆက်ခြင်းတို့ဘောသာလူပစာရိယာယေယာညဘုံယာကသောမူချာသာလူပစာတို့ယမန်သောတတိဟုသောအသာရှိသောသာသာရှိသောနမျိုးတိဟုတ်ပြီဟုတ်ပြီဟုတ်ပြီ
ောနံပါတ်5ရောက်သွားပြီလိန်ဥပါဒ္ဒပိစီကရိယာကာရကလိန်ဥပါဒ္ဒပိစီကရိယာကာရကခက်တာလေးဘာမှမရှိပါဘူးစန္ဒလေခါမှာစန္ဒဆိုတဲ့ပုဂ္ဂိုလ်ရဲ့လိန်ဥပါဒ္ဒပိစီကရိယာစန္ဒလေခါမှာစန္ဒဆိုတဲ့ပုဂ္ဂိုလ်ရဲ့လိန်ဥပါဒ္ဒပိစီကရိယာကာရကကိုဖော်ပြပါဓာတ်ပစ္စည်းကသတိတ္တနော်ဤအခရာအစဉ်ပါလယင်းတိတ္တမှာပိန်တုလာဆိုတဲ့အတိုင်းဤကာရဏမှာနေခဲ့လာလို့သန္နာဖြစ်သွားတာသတိတ္တအပစ္စည်းမနည်းအားဖြင့်ကပစ္စည်းလည်းကြံလို့ရပါတယ်သတိတ္တအပစ္စည်းသူရဲ့ကရိယာကဓာတ်နဲ့ကဝမ်းမြောက်စေခြင်းကရိယာထွန်းလဲတောက်ပခြင်းကရိယာအလိုရှိခြင်းကရိယာသုံးမျိုးရတယ်ဝမ်းမြောက်စေခြင်းကရိယာထွန်းလဲတောက်ပခြင်းကရိယာအလိုရှိခြင်းကရိယာ၃နယ်ရတယ်တဲ့နဲ့နော်သတိသတိအဲဇာကရုမယုဘတပိစီကရိယာကာကဟာမင်းသိလားသန္တာကသန္တာ၄ခါ၌သန္တာကအဟုတ်ပြီဟာဟုတ်ပြီဟုတ်ပြီဟဲ့ဝါတိတာစန္ဒလေးခါနဲ့စန္ဒကဆိုမှဥပကပေါ်မှာဟဲ့ဘယ်နဲ့ကတုကာရကမလဲစန္ဒတ္တစန္ဒတ္တလေခါပါဆုံးမစန္ဒကဝမ်းမြောက်စေခြင်းကရိယာတဲ့စန္ဒေတိတိစန္ဒောစန္ဒေတိကိုမောဒီတိလို့ဖွင့်တယ်စန္ဒေတိတိစန္ဒောစန္ဒေတိမောဒီတိတိစန္ဒောဝမ်းမြောက်စေတတ်၏လာကြီးထွက်လာရင်ဘသူမှမငြီးဘူးနော်လာကြီးများလာထွက်လာရင်ဟုတ်လားသူမမကြီးသွားဝမ်းမြောက်ဝမ်းသာကြီးကြီးကျိုးကြတယ်လောကပြောကြမလားသွားဒါလဲတဟဒါလဲတဟလမသာတဲ့ခါဒီနေ့ညလမသာဘူးတန်းတာနေတာပဲကြလားလာသာတော့လေလာကြသားတော့ကွာလာကြသားတာရေပြောလို့ကြလားရှိကျိုးကြတယ်တလားအဲ့ဒါဝမ်းမြောက်စေတတ်တယ်စန္ဒေတိမောဒီတိတိစန္ဒောဝမ်းမြောက်စေတတ်၏အဲတေဇင်နာညကောင်းမလားကံကတအပြည့်စုံထဲမှာပဲညကောက်တက်ကပေါ်မှာဗျဒါရောဟဲ့လို့စားရောတဘာအဲမတဘာဝောနေဟဲ့ပရမတ်မဟုတ်ဘူးလကပရမတ်ထဲမှာပါဘူးဟာပြည့်ညက်မင်းနားမှာနေတာစံဒီမှာပုတ်ကူလားလုတ်ပါလားရောစံဒီမှာအပြင်လာမင်းလေအော်မေစံဒီမှာလာမင်းလေကွာမင်းကမင်းစံဒီမှာတင်ဖြောက်စားတာဟုတ်ပါရောစံဒီမှာအပြင်လာမင်းလေမနှောက်သေးမနှောက်သေးလူတော့ကစံဒီဒီမောရင်ဒီဝမ်းရောက်သေးရဲ့အတော့ကြောင့်သောတော်လာမင်းဒီသံတော်သံတော်မီသံတည်းမောရည်ဒီကဒုက္ခဒုသနာခေဝိယောသံတော်ကဒုက္ခဒုသနာခေဘောသံတော်ပရိဒာအောမျက်စီပရိဒာယယသုဒ္ဓကတုဋ္ဌဟေတုကတုဋ္ဌကာရပစ္စယထကိပစ္စယထ၄ချက်ပရိဒာအာယေမျက်စီအောမျက်စီသီလိယယသရမရဏမတိယာကယောဟိသာဒါနာရှင်သစ္စာဆရာရင်ဖြစ်သော။ဘာမြောက်။ရှင်သစ္စာဘောသောဆရာရင်ဖြစ်သော။ပိဋိ။ပိဋိသာဒါနောသေတုကကိုမူဇာမြေယိ။ဣဒု။ဣဒုကရဏမတိယာကသောနာသောလာမေ။ဟာ
ာရမဏဘာလို့ဆိုခေါ်တယ်ဘောဓတော်လာမေအီအာမဝိဇ္ဇတံဒီကိုဘလူသာမြေယေအာနိပတိယကာရမသန္တိမတော်ရံမေနာဘောကောအာနိပတိယကာဓမ္မောကြောင့်ဘလူသာလုံးမြေမာသောသူတော်ကောဘောရောက်စေတတ်သောလာမေကိုယေအဟေတုကတုဇာရဏနော်မသာလေတသာလေတတဲ့ဟုတ်လားဓမ္မင်းကြီးဟာမတန်လည်းဖြောက်ပါလေနော်ရှင်မကတ္တပါကြီးကိုလာနေလဲဥပမာတင်စားပြီးတော့ဘုရားရှင်းလျှောက်ပြီးတဲ့စကားနဲ့မိန့်ကြားတော်မူတယ်လေလားကတ္တပါဟာလာနေတူတကွာလာဟာနှစ်သက်တည်ဖြစ်စီမနှစ်သက်တည်ဖြစ်စီဘသူမှမျက်နှာမလိုက်ဘူးသူလန်းသူသွားတာသူလန်းသူသွားတယ်သူကသာမော်ကြည့်နေကြလူနာလည်းသူမကပ်ဘူးသူလန်းသူသွားတာငါသဘောကျတယ်လူနာလည်းမချင်းကပ်ဘူးမသာဘောမကြဘူးသူပေးခွာဖက်ခွာလည်းသွားဘူးသူလည်းနေတယ်ကတ္တဝါကြီးလည်းဒီတိုင်းပဲကွာသူလည်းသူသွားတာဂျင်းညိုခြင်းလည်းဂျင်းညိုမဂျင်းညိုလည်းမဂျင်းညိုခြင်းလည်းနေသဘောကြခြင်းလည်းကြမကြခြင်းလည်းနေဓမ္မလမ်းကြောင်းကိုတိုက်ဖြောင်းဖြောင်းကြီးသွားတာတဲ့ဟုတ်လားတက္ကသန္တတိတိစံတော်ထွန်းလေတောက်ပတတ်၏စန္တတိကိုတော့ဒိဗတိလို့ခေါ်တယ်စန္တတိဒိဗတိတိစံတော်ထွန်းလေတောက်ပတတ်၏ဟဲ့ကဝိနဟဲ့လောဟာတပ်ပြီးခွဲတတိတတတိတ EBC ဘယ်လိုလို့ EBC မလဲစန္တိဖြစ်မှာပေါ့အဲ့လိုဆိုရင်တတိတ ABC တတိတတိတယာတတိယယကသင်္ကေတောပါဒံသောသတိကိုရ၏အာပိစီယကသတိမနာဖြစ်သောနာကိုရ၏ဟုတ်တယ်ပညာအနေနဲ့ကောက်တာပရမတ်နဲ့နှိုက်ရင်တော့လာဟုခေါ်ပညာသမုတ်အသောဥရဇာယုတ်ကလက်ယုရဇာယောအပေါင်းဤနဲ့လာမှာပေါ့ဒါတော့ထားလိုက်တယ်နော်အားရရဒီလောက်ပဲရောပညာအနေနဲ့ပဲသွားဒါနောက်တစ်ခုကလိုချင်ခြင်းအလိုရှိခြင်းအ ਨੇ ကိုဟောပါလေသတိတ္တဘောဓိစံတော်သတိတ္တဘောကိုအိသိတ္တဘောလို့ခေါ်နေသတိတ္တဘောအိသိတ္တဘောဓိစံတော်ဟဲ့တုံ့ရသတိတ္တဘောအိသိတ္တဘောဓိစံတော်ကံကတာအပြည့်စုံထက်မဲစာနိမလည်းတဲဘူးလားသူများတရားစာနိမကိုချူချူဝုံးမြောက်ဝန်တာချူဆိုးနေကြတာမင်းအကိုစာနိမခေါ်ခြင်းမို့ခေါ်လိုက်ပါစာနိမအကျင်လာမင်းကိုပုဂ္ဂလနာတို့ကိုဒီမဲပုဂ္ဂလနာလုံးလုံးစမ်းမနေပို့ချော်လိုက်ဟဲ့ဘုရားဘုရားဘယ်နာတို့ဒီဟိုအေကုမန်းလည်းမသိဘူးမန်းလည်းဘယ်လိုမှမမြင်တော့လောက်တော့မလို့ပုဂ္ဂလမလို့တင်တာနဲ့ပြီးတော့လူတို့ဒီကောင်းတော့မှာပါအဲဆန္ဒကိုတော့ဦးစားပေးလိုက်ဆန္ဒကနေဆန္ဒဖြစ်တယ်ဆိုတော့ဥပ္ပါဒ်ဒီပြင်ဟောရင်းကတော့ဟာပြီဟောအဋ္ဌသာလိနေ၅ဗျာအဋ္ဌသာလိနေအဋ္ဌသာလိနေ၅သူရိယာတဲ့ပဒအန္တလိင်္ဂကနာဟဲ့ဇာဂရုသူရိယပဒသူရိယာကဒိဋ္ဌံဘောဒိဋ္ဌံဘောဣကအဲတနည်းအားဖြင့်တတိယဉာဏ်လည်းယူလို့ရလေ
သူရံဇနေတိတိသူရိယသူရံလူတွေရဲ့ရဲရင်မှုကိုဇနေတိဖြစ်စေတဲ့ဣဒ္ဓသမသူရိယမောင်းနေလူကကြောက်တယ်တဲ့နေလက်ထလာရင်အကြောက်ကိုပြေးဆိုပျောက်သွားတာဟုတ်လို့နေရှင်းနေတဲ့အချင်းကြောက်ခုရနော်ဘယ်နာပါတစေရှိတယ်သွားတော်ကြည့်မှာဗျဟောလမ်းမအောင်နာမဟောနာမကြောင့်တော့တစေရှိတဲ့တစေဘယ်မှလဲကွာတစေသွားကြည့်တာနေအောင်ရှိတော့မကြောက်ဘူးတဲ့ညကြောက်ဟောတယ်မဟောတယ်မရှင်မလီကအတားလေးနော်ချွတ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 ်အာအိတ်ကမပြောချင်တော့ကြောက်လာတဲ့ခါလန့်လာဟလာမောင်းနေတော့သွားကြည့်လိုက်တယ်လက်နေတမင်းနဲ့သွားတယ်အာကြည့်ရပါဘူးကွာမောင်းနေတော့ဒါလက်နေတမင်းနဲ့ယူသွားပါဆိုမာဖြစ်ပါဘူးကွာငါတစေကြီးမသွားမြင်ဒုက္ခပဲညဆိုမောင်းနေတော့ကြောက်တယ်တဲ့နေကိုနေဖြစ်အောင်နေရနေနေဖြစ်အောင်လုပ်ပေးတာအဲတော့သူရံဇနေတီတီသူရိယောလို့ဆိုရင်တတိလဲရတယ်ဒါကြောင့်တတိနံကိဏံ2မျိုးတတိနံကိဏံ2မျိုးကိဏံဆိုရင်ဘယံသူနောတီတီသူရိယောဘယံသတ္တဝါရိကြောက်လန့်ခြင်းကိုသူနောတီမြင်းစေဖြစ်စီတဤဣဒ္ဓသမသူရိယောသူတဣတပစ္စည်းသူဣတဟုဆိုလိုလျက်ဒီလိခဏနမခုနှစ်ကြတော့သူဣတဟုဆိုလိုလျက်ရလာခြင်းဝဏကမသကိုရပြခြင်းဝဏဝိကာရဥကိုဥရိကပြခြင်းဝဏဝိကာရနေလို့ဒီနေ့ဖြင့်သူရိယပြီဘယံသူနောတိတိသူရိယောသွားဘူးသွားကြီးတဲ့ဘဝရိကိုင်းသဝတိတိလည်းရတယ်သဝတိတိသူရိယောလည်းရတယ်သဝရိတော်နုနာဥနာသသူနောတိကိသူနာတိနော်တနည်းအားဖြင့်သရဒတ်ဣယပစ္စည်းသရတိခေစတိတိသူရိယတသွားတဲ့သွားနေတဲ့သောကြောင့်နေခေါ်တယ်တသွားတဲ့သွားနေတဲ့တကြောင်နေလို့ခေါ်တယ်အာကျုပ်တို့စီမှာနေရညမသွားပါဘူးအိမ်ကနေလာမသိဘူးမအိပ်ဘူးပြဟိုးဟိုဘေးကိုသွားနေတာနော်ဒီဘက်ကညဆိုဟိုအနောက်ဖျားမှာနေဖြစ်နေတယ်ရရဘူးရတလားတသွားတဲ့သွားနေတာသရတိဒိဗတိသရတိကိစ္စတိတိသူရိယောအဲအဲ့လိုဟုတ်လားပြီးတော့သူရိယပပါတဲ့ဟဲ့ကုံတော်ပပါဗရအန္တလင်္ဂကနာပပါပါကိဏံဘောအာကာရဏအာကာရဏပဂတိရှိသောအာကာရဏလို့ပါအာကာရဏပဂတိရှိသောအာကာရဏအေးအာပိရှိပါပြန်တက်ရတာမလို့ဣတိနာဟေဟောဘိဒေါတေယတာပနာဒိဝါဒိဝါကနိပတ်ဘုအာကရန္တအာလင်္ကနာဟုမို့နော်ဒိဝါကိုနပုကျန်တာလည်းရှိတော်ရှိပါတယ်ဒီယတိဣတိနာတိဒိဝါကုံချက်အနေဟောတဲ့ဒီတဲ့ဒိပတိတိဒိဝါဒိဝုတဲ့အဲ့လိုကဲ့ပုကျန်တာလည်းရှိပါတယ်ယထာဒီကတော့နိဗ္ဗာန်ဘုရားဒီကပါလားတခါသတိလာဆာယရတ္တိယတဲ့ဗရအန္တလင်္ကကနအေဘောဗျာရတ္တာဒီကန်းဟာသူ့နာမည်သူ့ကြည်သူ့ကိုပုံစံထားပြီးတော့ပေးထားတဲ့နာမည်ပဲဟုတ်လားခိုင်းတယ်မှာသူကခိုင်းကိုဖော်ထုတ်ပေးတဲ့ပုတ်ပေါ်ဗျာရတ္တာဒီကဲရတ္တိအာဒီကဲဟပ်ပြီးသွားရဗျာအာနမ6ဗျာနမ6အာဘောဂနဲ့တောင်းဝန္ဒနာဗျာအာဘောဂကခန်းငယ်ဝဲကြမှာအစဆုံးအယံတတ္တရမိဇ္ဇတုပိခနောက်ကသန္ဓလေခါကတင်စားပြောတဲ့ဇာတာဖြစ်တယ်သန္ဓလေခါကဘုရားခါခွင်းနေရှင်ပြီးတော့တင်စားပြောတဲ့ဇာကသူပြောရင်လည်းကဧဝမယံပြီမှာအယံတတ္တမေဇ္ဇတုပိခာတာအယံတတ္တမေဇ္ဇတုပိခာပါပြောတယ်လေဥပိ္ပခသတိပါရိသုတ်ဒေအဲ့ဒီမှာဥပိ္ပခကိုပြောတာဥပိ္ပခအရဝေရဏုပိ္ပခကိုမယူနဲ့တတ္တမေဇ္ဇတုပိခာယူအဲ့တော့အောက်ဆံ၃ပါးမှာရှိတဲ့ဥပိ္ပခနော်အောက်ဆံ၃ပါးမှာဥပိ္ပခရှိတော့ရှိတယ်တော့မစင်ကြဲလို့သာစကားတခုလို့မဟုတ်တာရှိတာတော့ရှိနေတယ်အောက်ဆံ၃ပါး၌ရှိနေသောဥပိ္ပခအရတတ္တမေဇ္ဇတုပိ္ပခာဝိပါဝေရဏုပိ္ပခာမိပါနဲ့ပြတော့အောင်နာကဝေဇာမနာပိပထမေဇာနာပထမဒိဋ္ဌာနာပိတိသူအပရိသုဒ္ဓါဟောတိ
အဲ့ဒီမှာအပရိသုဒ္ဓဟောတိကတတရမိစ္ဆတုပ္ပခာအရာကိုလည်းသရုဒ္ဓဇံမာလို့စင်ကြဲတဲ့ဥပ္ပခာကိုမယူပါနဲ့ဝိတ္တဝိဇ္ဇာရပိဋိတိရှိနေတဲ့အတွက်ကြောင့်တော့မစင်ကြဲတဲ့အစွမ်းမထက်မြက်တဲ့သရုဒ္ဓဇံလောက်အစွမ်းမထက်တဲ့တတရမိစ္ဆတုပ္ပခာကိုသာယူပါအရာကလေးပဲနော်အယောင်ကံငဝဲဂျန်နဲ့အယံတတရမိစ္ဆတုပ္ပခာဟုသောဇံဝန္ဒနာဖြင့်သဒ္ဒုဌဇံအအောက်ဇံ၃ပါးနှင့်ရှိသောဥပေက္ခာအယဝေရဏုပေက္ခာကိုမယူရတတ္တမေဇတုပေက္ခာကိုယူရမည်ဟုအထကထာဆရာသိစေပါသည်အပရိသုဒ္ဓဟောတိဟုသောသံဝန္ဒနာဖြင့်ထိုတတ္တမေဇတုပေက္ခာအယစင်ကြဲသောတတ္တမေဇတုပေက္ခာကိုမယူရမစင်ကြဲသောတတ္တမေဇတုပေက္ခာကိုယူရမည်ဟုသိစေပါသည်အဲ့တော့ဒီကိုချင်းပြောလို့ရပါတယ်လား那先不多那先哎对对那看看我家眼睛上面的都被卡不到那那些好像自己都被卡呀没路被卡过没有呀那上面的都被卡过有没有别过查查家地方的就像那方面的家就像比较的大人呐他们都找地不到那那那些都被卡呀ဟုတ်တယ်ဟုတ်တယ်တခါခါကြီးမှာတော့ကသဟဇာတာပိတတိအာရယောအပရိသုဒ္ဓဝဝန္တိသဟဇာတာပိတတိအာရယောကတတိပါရိသုဒ္ဓေတတိပါရိသုဒ္ဓေအောက်ဇံဒုက္ခမှာလည်းတတိရှိတာပဲနော်အဲ့တော့တတိပါဠိတော်ဒီမှာတတိဆိုတာလေးကိုအခြေခံပရဏကောင်းတယ်ပြီးတော့မှဘာဇတရားအလုံးကိုယူပါဘာဇတရားအလုံးကိုယူပါအဲ့ဒါပြောတာတတိအယဓမ္မမောလေအပိသုဒ္ဓမစင်ကြသောတရားအယဆိုလည်းရပါတယ်မစင်ကြသောတရားအယဘာတတိအယတတိကိုပရဏထား၍ဗရသဟာဇတရားအလုံးတို့ကိုယူရမည်ဟုသိစေပါသည်တေဥ္ဇာပိတ္တယထသံဝန္ဒနာအစာလုံးလဲထို့တူပေါ့စာလုံးကသရုပ်ထာဇံရောက်သွားပြီစာလုံးကဣဒ္ဓဆိုတဲ့ရှိရစကားနောက်ကအယံတတ္တမေဇတုပိကအဲဒီမှာလဲဇာနာလေခါကရှိရနဲ့စပ်ပြီးတော့တင်စားတဲ့စကားဒါဖြစ်တယ်သူကလိုရင်မဟုတ်ဣဒ္ဓအယံတတ္တမေဇတုပိကအဲသရုဒ္ဓဇံ၌ရှိတဲ့ဥပေက္ခာယတတ္ထမေဇတုပေက္ခာကိုယူရမည်ဟုသိစေပါသည်သရုဒ္ဓဇံ၌ရှိသောဥပေက္ခာယဒါမှမဟုတ်ဥပေက္ခာသရုဒ္ဓဇံနဲ့ဟောရသောဥပေက္ခာတိပါရိတုတ်တွင်ဝေဥပေက္ခာယတတ္ထမေဇတုပေက္ခာကိုယူရမည်ဟုသိစေပါသည်အဲ့လိုပါဠိတည်းရဖို့လည်းရသရုဒ္ဓဇံ၌ရှိသောဥပေက္ခာယဝါသရုဋ္ဌာဇံနဲ့ဟောအတောဥပေက္ခာတိပါရိတုတ်တင်ဝေဥပေက္ခာယတတ္တမေဇတုပေက္ခာဝေယူရမိဟုသိစေပါသည်တေဥ္ဇာပိတယထသဝနနာဟာလားငါအောင်နာကအတိဝိယပရိတုတ်တာသရုဋ္ဌာဇံနဲ့ရှိသောဥပေက္ခာယတတ္တမေဇတုပေက္ခာယဝါဥပေက္ခာတိပါရိတုတ်တင်၌ရှိသောဥပေက္ခာဝေတတ္တမေဇတုပေက္ခာယအလွန်စင်ကြဲသောတတ္တမေဇတုပိခာကိုယူရမည်ဟုသိစေပါသည်အဲအဲ့လိုတေဥ္ဇာပိတ္တယထပေါ့နော်ဆားလင်လည်းဘုရားဂါကြီးအတိုင်းပဲတတိအသဟဇာတပိတ္တိအာရိယပရိသုဒ္ဓဝိနိပရိယောဒတာဥပိခာတိပါရိသုဒ္ဓေမှာတတိအယဝါစင်ကြဲသောတရားအယတတိကိုပရဏာထား၍သဟဇတရားအလုံးကိုယူရမည်ဟုသိစေပါသည်ဟာလားအဲ့လိုသရုဒ္ဓဇာ၌စင်ကြဲသောတရားအယဝါတတိအယတတိကိုပရဏာထား၍ဒါဇတရားအလုံးကိုယူရမည်ဟုသိစေပါသည်တေယုတ်ကြပိတ္တယသောင်းနနာလို့အဲ့လိုပါဟုတ်လားအာခဏဗျာတတကိဉ္စပိအယံဥပေက္ခဟိထပိတိသူဇာနေတုဝိဇ္ဇတိယထာပဏတိဝသူရိယပပပိဘဝသောမဘာဝေနသအရဏဥပက္ခာရကတေနဝဟောသောမဆိုတဲ့ပုဂ္ဂိုလ်ကနမငါမတော့မဟုတ်ဘူးနမငါဘုံတတိဏံပေါ့ကွာသောမကတတိဏံပေါ့ကွာတဝတိတိသောမသုဒ္ဓမံပစ္စည်း
ဘဝတည်တည်သောမဒုက္ခကိုယိုစီးစီတဲ့သွန်လောင်းတတ်၏ဒုက္ခကိုယိုစီးစီတဲ့သွန်လောင်းတတ်၏သောမသောမတ္တဘာဝသွန်မှအေးချမ်းမှုအေးချမ်းသောတရား၏ဖြစ်ကြောင်းဖြစ်ရာဖြစ်သောအေးချမ်းမှုအေးချမ်းသောပုဂ္ဂိုလ်၏ဖြစ်ကြောင်းဖြစ်ရာဖြစ်သောအေးချမ်းမှုဟုတ်လားအဲအဲ့လိုသောမသောမပါဝေနအဒနောဥပကာရကတေနတဘာဂာယရတ္တိယအလာပါအထသာလေးနေမှာအပတိလာပါလို့အောင်းနောက်မှာလဲအပတိလာပါအလာပါကိုအပတိလာပါလို့အဲ့တော့ပတိယအနေမှာမရှိတော့ပါပါမပါပါဘာမှမထူးဘူးနော်ပတိမပါပဲအလာပါလဲမှန်လဲပတိပါလဲပတိယအနေမှာမရှိတော့အပတိလာပါလဲမှန်တယ်နှစ်ပါလုံးမှန်တယ်ဒါဆိုလာပါနဲ့ပฏิလာပါလဲတူတူပေါ့လာပါနဲ့ပฏิလာပါလဲတူတူပဲနှစ်ပါလုံးမှန်တယ်ခါကြီးမှာတတ္တအပရိသုဒ္ဒယစလင်ဝဲကြမှာတတ္တပရိသုဒ္ဒတာနောက်ထားပုံလေးခါကြီးမှာတော့တတ္တအပရိသုဒ္ဒယလို့လက္ခဏာလေးနဲ့ထားတယ်စလင်မှာတော့တတ္တပရိသုဒ္ဒတာလို့ဟိမ့်နဲ့ထားတယ်အဲ့တော့ကာကြီးမှာလဲတတ္တာအပရိသုဒ္ဓါယတတ္တာအပရိသုဒ္ဓတာလို့မြတ်ထားခဲ့ရင်ဆာလီမှာလဲတတ္တာပရိသုဒ္ဓတာတတ္တာပရိသုဒ္ဓါယလို့ထားခဲ့ရင်ဘယ်ပတ်မှာလဲလက္ခဏာပုထုရဲ့အရာရှိဒီမှာများစွာဟေလဲဝန္တရီလက္ခဏာရှိရင်ဟိတ်ကရာပြီးသားပါဟိတ်ရလဲလက္ခဏာကဖြစ်နိုင်ပါတယ်အဲကြောင့်လက္ခဏာရရင်ဟိတ်ရနဲ့နဲ့ဟိတ်ရရင်လက္ခဏာရနဲ့နဲ့ကြောင့်နှစ်ပတ်လုံးမှန်ပါတယ်တတ္တာအပရိသုဒ္ဓါယတတ္တာအပရိသုဒ္ဓတာလက္ခဏာပုထောရဲ့အရာရှိဒီမှာများစွာဟေလဲဝန္တိဒီပါနေထားနေတယ်ဟိတ်မပါဘဲနဲ့သူ့အတန်းလဲလက္ခဏာကိုဟိတ်လို့ပေးနေပေးလို့ရတာပဲတတ္တပရိသုဒ္ဓတာတတ္တပရိသုဒ္ဓါယတို့တို့ပဲဟိတ်ရရင်လက္ခဏာလဲရနိုင်တယ်နှစ်ပါလုံးမှန်တယ်လို့မှာဟုတ်လားပါလုံးမှန်တယ်ပရိသုဒ္ဓာတိဝိယသဟဇာတာပိတတိအာရိယပရိသုဒ္ဓဝန္တိပရိယောဒတာတသမဣဒမေဝဥပ္ပခာတိပါရိသုဒ္ဓိဟောတံဒီဝရိတ္တဗံဟဲ့တုံတရစာကွဲပဲကြမှာဣဒ္ဓမေဝအယမေဝဖြတ်လိုက်ရင်ဘယ်လိုများနေမလဲဟာတော်မှာလည်းဆုံးဟာကြက်လမ်းကပတယ်ဣဒ္ဓမေဝအယမေဝနဂတောမေနဲ့ရှင်းဝင်စားရင်ခဏလေးပေါ်လာကြားလာပြီဟာဣရာမေဝယမေဝနတတောကေဣမတိရာမံမောနဝေဥဒတောကေဟိသာကြောအရင်ကစခံရတယ်ဒါပါဘာဝဆွဲရမှာဖြစ်လို့ပါအဲ့ဒါကဘာလင်ဖြစ်နေလို့ပါဆိုမှဣမတုဓမ္မဣမတိတန်တိတုနပုံတကီကနောက်မှလို့ပါမှာအဲ့ဒါလကောင်းပေါ်ဟဲ့မင်းရရှိရလကောင်းပါရဲ့ဟာတော်လိုက်တာဗျာတော်တော်လိန်ကွဲဗျာဟာအထာသလင်းခုနှစ်ယောက်သွားပြီသာသလင်းတွေအေဝါပါရာလေးတွေဟာနိဗ္ဗာန်တော်လည်းမခက်ဘူးလူတွေလေးရဟာသဗ္ဗနာဆွဲကလည်းပြောပြင်းနေပါမခက်ခဲတာမရှိသဗ္ဗနာဆွဲကလည်းလွဲနိဗ္ဗာန်ဘုအနဲ့တရားလည်းအလွန်ရှင်းအဲ့ဧဝဧဝပါရနှစ်ပုတ်ပါတယ်ဧဝပါရနှစ်ပုတ်ပါတယ်ကြလားအာပရိသုဒ္ဓါဝဣဒ္ဓမေဝအဲ့ဒါလေးအာပရိသုဒ္ဓါဝကာကြီးဝကြမှာအာပရိသုဒ္ဓါဝမစင်ကြေကြဂုံတိတာလင်ဝန်တိဖြစ်ကုန်ဤအာပရိသုဒ္ဓါဝကဝိကတိကတာဆိုတော့ဝိသေသနာပုံနဲ့တူတဗျာဝိကတိကတာဟာဝိသေသနာပုံဆိုဂုံလို့ခေါ်တဗျာဂုံတော်ဧဝထိုင်ရင်ဂုံကိုယူဂုံကိုကတ်တရက်ကိုခွင့်ပြုရတယ်ဗျာတရက်ကိုခွင့်ပြုရတယ်ဗျာဟဲ့တုံးရတပိတော့အနိပီးပြီဟုတ်ပါတယ်အနိပီးပါရအဖြူအဖြူကျက်လဲဆိုလို့ရပါလေဆိုပါအာပရိသုဒ္ဓါဝနေအာပရိသုဒ္ဓါဝနေ
ဟုတ်ပြီဟုတ်ပြီမစင်ကြတော့တပါတော့တရားတို့တရက်ဒီမစင်ကြရဒီတရားတွေမဟုတ်ဘူးဒီပင်ဖတ်သားဆိုင်တရားတွေမစင်ကြတဲ့ပါမှာဟုတ်တယ်မလားဟာဟုတ်ပြီပြန်ထုတ်ပါဦးဟုတ်တယ်။အိဒမေဝကျတော့တရဏုံဧဝထဏပိုးလွယ်တယ်ဟဲ့တုံရရ။အဇံကျင်းတူသောသရီတဘောဂုံတိ။ဟုတ်ပြီလွယ်လိုက်တာပြန်ထုတ်ဟုတ်ပြီနိဗ္ဗာန်နဲ့တဲ့သဗ္ဗနာဇ္ဇရိယဘာမှခက်တာမဟုတ်ကတော့ရ